ပရိယမြောက်အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Nightmare Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျဒီကနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့လေးချွန်တန်ကြောင်မွေသွန်တန်လားဟဲ့ပြေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျကိုကြီးကအောက်မှာမွေဗျအမလီတောက်ပလုတ်တို့ဖယားနောက်ကလိုက်လာပြီဗျအမေမပြားကြီးကဲတော့မူပါအောင်ဗျပေါက်တော့မယ်ပေါက်တော့မယ်ဟာပေါက်ရဟာကောင်လေးတွေမစကြပါနဲ့ကွာတော်ကြလန့်ပြီးတော့တကယ်တည်နေအောင်မယ်ဟာမသေးပါဘူးဘာကြီးမိုက်ရကိုကြီးကကငကားကြိုက်မှတေးမှာဗျကြီးနေသေးမှာပဲဦးချောင်းချောင်းစိတ်မနှံတက်လို့မျိုးပြူတူတူပြာတာတာနဲ့လူတယောက်ကိုကလေးချိုးကမွေလို့၎င်းမွေပေါက်လိုက်ပြီဗျာလို့ပြောလိုက်တာနဲ့အဲ့ဒီလူကြီးကလမ်းပြန့်တုန်ကခုံပေါက်ရင်မှာလမ်းနှပိမှာခွေလျက်သာလဲကျသွားတာကိုကျွန်ုပ်မြင်လိုက်ရပါလေကျွန်ုပ်နေ့စဉ်အခက်အတန့်မှာမွေနဲ့တူတာဆို၍တီကောင်တကောင်ပင်မမြင်ရပါဘူးစိတ်မနှံ့တယ်လို့လူကြီးကိုကြည့်ရတာကတော့မွေကိုလွန်စွာကြောက်လန့်ပုံရပါလေအခုလည်းကြည့်ပါအောင်ခင်ဗျာကလေးများကနောက်ကျတာကိုအမှန်တကယ်မွေကြိုက်တယ်မှတ်ပြီးတော့မြေကြီးပေါ်မှာလဲကျတွန့်လှိမ့်နေပါတော့တယ်ဗစက်ကလေးအမေကိုခေါ်ပါလေအဖေကိုခေါ်ပါလေတကူလုံးလေးတဆက်ဆက်တုံနေပါတော့တယ်ကလေးများနဲ့လမ်းသွားလမ်းလာချိုးကသူ့ရဲ့ဖြစ်အင်ကိုကြည့်ပြီးတော့ရဲကြပါတယ်အဲ့ဒီမှာပဲအဖိုးကြီးတယောက်ရောက်လာပြီးတော့လဲကြလမ်းပြန်အကျော်ဆွဲနေတဲ့စိတ်မနှံ့တက်လို့လူရဲကိုလှုပ်ရင်နိုးပါတော့တယ်ဟေးကောင်ကြီးကန်ကြီးကန်ကြီးကန်ဗျာအဟာဟာရာအဟာအေးအေးမေးပါဖြစ်နေရတော့မွေကိုက်လို့တေတော့မေးဗျာပင်တော့ခိုက်လိုက်လို့တော့ကြီးကန်းရညာဘက်ချေခွားချာအာအကျုံမျက်လုံးတွေပြလာပြီးမနေရဟေကောဘဇာဟားလိုက်စမ်းဘာလို့ကြောက်မလို့လဲမစီထဲပေးမလို့တဲ့ကိုကြီးကန်းရအာဒီကလေးတွေကွာသွားစမ်းဝေးဝေးသွားကြစမ်းဘဇာဟားအစိတ်ဖြေစေငါတို့တိုက်မလို့အစိတ်ဖြေစေဟောဟောလာဟုတ်တယ်ဟာဘဇာဟားမင်းတက်ရပါဗျာမင်းပြန်တက်ရပါဘဇဟာကွာနောက်ကြရင်မင်းပြေးလိုက်မယ်အဲ့ဒီမှာပဲကိုကြီးကန်းဆိုသူကဘဇဟာပြီးလိုက်ပါလေအဖိုးကြီးကဘာပစ္စည်းမှမတိရတဲ့ပစ္စည်းတစ်ခုကိုအဲ့ဒီအယူကြီးရဲ့ဘဇတဲကိုထည့်လိုက်ပါလေဝါစာမြို့ချအစိတ်ချက်ချင်းကြသွားလိုက်မယ်အေးအဲ့ဒီလူကဝါစာပြီးတော့မြို့ချလိုက်ပါလေကျောင်းစိုးပါလေမျက်နှာရှုံလာပါလေကုန်ပြီလားကောင်းအောင်သာဝါးစားလိုက်တော့အေးကောင်းပြီလားအေးကောင်းပြီဗျကောင်းရင်ထတော့အစိမ့်မရှိတော့ကြသွားပြီမင်းနေကောင်းပြီထလီကိုကြီးကန်းကထိုင်နေပါလေတောင်ပြောက်ဝဲရောက်ကိုကြီးလန့်စားစားကြည့်နေပါလေခက်လန်းလန်းကကလေးအုပ်ကိုမြင်တော့မျက်နှာကိုခြာခနဲပြန်လှည့်ပါလေအဲဒီနောက်မှာတော့ဈေးကြွေးတဲ့အဖိုးကြီးကိုထိုင်ကြော်ပြီးတော့တချိုးတွေလစ်ပြေးပါတော့လေပြို့ကိုကြီးကန်းပြို့ကိုကြီးကန်းလိုက်လာနေပြီဗျပြေအဝေးကြီးရောက်အောင်ပြေလိုက်လာနေပြီဗျနော်ကလေးများရဲ့အော်တန်ကြားတော်နေအယူကိုကြီးကန်ကနားနဘက်ကိုပိတ်ပြီးတော့နောက်ပြန်လှည့်မကြည့်ပဲနဲ့မုံနေအောင်ပြေးပါတော့တယ်တခါတုန်းကလေအဲ့ဒီအယူကြီးကန်ကိုစိုက်ကားကိတ်မှာပြဿနာတက်နေတာကျွန်ုပ်မြင်လိုက်ရပါတယ်ကိုကြီးကန်ရဲ့လေပင်ပေါ်မှာတစ်တူဒီမျိုးကိုဖောက်ပြီးတော့ကျိုးနဲ့တီထားတဲ့တစ်တူဒီပီးကုန်းကြီးရှိနေပါတော့တယ်ဘဒူကသူ့ကိုလက်ဆောင်ပေးလို့ဆွတ်ထားမှမသိတစ်တူဒီပတိကြီးကလည်းလေပင်ပေါ်မှာဤကိုင်းနေပါလေအဲ့ဒီမှာပဲစိုက်ကားသမားလူပြောင်တချို့ကသူ့ကိုပင့်ချစကြပါတော့တယ်ပြိုးဦးသူ့တော်စင်ကြီးဘာတော့ဘယ်အဋ္ဌာစကန်းကကြွလာတုံးပြသူ့တော်စင်ကြီးကကောလာတာကပေါ်ကွာပေါက်ပြီလားသူ့တော်စင်ကြီးပေါက်တာကြပါဟိတ်မြေနာနဲ့ယုံပါတယ်သူ့တော်စင်ကြီးကစိုက်ကားသမားငချုံများကအယူကိုကြီးကန်းကိုဝိုင်းပင်ကြပါလေကိုကြီးကန်းကလည်းတစ်တူပရိကြီးကိုလက်နဲ့ဆဆပြီးစိုက်ကားသမားများကိုရေစင်ဖြန်းတယ်လို့လိုက်ဖြန်းနေပါတော့တယ်သူတော်စင်ကြီးဒါဘာလောက်တာတော့မြမင်းတို့စိုက်ကားတွေအနေကင်းပေးချင်းပြီးတော့တဏီလုံးဆွဲလို့ကောင်းမမ်းမုံစီရင်ပေးတာသူတော်စင်ကြီးစီရင်ပေးတဲ့အချိန်ကစပြီးဆွဲလို့ကောင်းမဟုတ်လားကွကလာကြီးစိုက်ကားဘိန်းပေါက်ပြီးပျောက်ရောခမညာအဲ့ရဒီကောင်စီးပေါက်လို့ကွအဲ့ဒီမှာပဲကလားကြီးဆိုသူကစီးတော့မပေါက်ပါဘူးသူတော်စင်ကြီးဟာကျုပ်ဆိုင်ကားပေါ်အီးတော့ပေါက်ဘူးလေဗျို့သူတော်စင်ကြီးဘာလို့
နနက်စာရောဘာစားပြီးပြီတော့ဗျအခုမှကေလာတာတောင်ပေါ်ကနေပြီးတော့ကြွာလာတာဘာမှမစားရသေးဘူးဂိုင်းဒါဆိုဒီခေါင်းဆဲတုံဒီစားလိုက်ပါအောင်ဗျာယော့ယော့ဆိုင်ကားသမားငချုံဆိုသူကတကယ်ခေါင်းဆဲတုံကိုအယူကိုကြီးကန်အောင်ပေးလိုက်ပါရယ်တာရုဗျာတာရုတာရုအခုလိုကြွေးမွေးရတဲ့ကုသိုလ်ကြောင့်ငါသားကြီးလုံလာပြီငါသားကြီးနာမည်ဘဒူငချင်းမဖေးကြွေးလေကြွေးရသည်နေရင်တိုင်ငါ့အမိနဲ့သူနဲ့ညားရပြန်မလားအဖေရင်လို့သဘောထားငချင်းအေးငါသားကြီးငချင်းအသက်ရှိပါသေး68ပါယောဂါ96ပါဘေးကြီးရနောက်တစ်ပါးကကြက်ငတ်တုတ်ကွေးပါတကွေလောက်ချလိုက်ပြန်ပြီကလားကြီးရေတို့လည်းရောက်လာမှာပါတီးခံလိုက်ပါအောင်ဗျာအေး68ပါအနာယောဂါများကင်းပါစေဗျာအဲ့နောက်မှာတော့ငချင်းပေးလိုက်တဲ့ခေါက်ဆဲတုတ်လက်ကြံကိုကီလာသားမှကြွာလာတဲ့အယူကိုကြီးကံကအာရပါရသုံးဆောင်ပါတော့တယ်သုံးဆောင်လို့ပြောင်းတော့ပစိုးနဲ့လက်ကိုတုပ်ပါတယ်ကြံနေတောင်းရောက်ကိုရှာနေရက်နေပါတယ်သူတော်စင်ကြီးခမောင်ဘာတော့ကွယ်သူတော်စင်ကြီးအခုလို့သုံးဆောင်လိုက်တာဘာလေးသိပါသလားခမောင်ဒါနလေးနဲ့မြောက်အောင်သာစားရတာဘာမှမသိဘူးသားတို့ရဲ့စားလို့တော့ကောင်းသားဟကောင်းပါပေါ့ဗျာမွေရှင်အကောင်လိုက်တုပ်ထားတာကိုဗျမွေဟုတ်တယ်မေးပိုက်တဲကိုမွေပွေးမွေဟောက်တွေရောက်ကုန်ပြီဟိုမှာလှုပ်လှုပ်ကုန်ပြီဟာအမလေးလှုပ်ကြပါအောင်ဗျာလှုပ်ရပါအောင်အယူကိုကြီးဟာမွေရှင်တုတ်လို့ပြောလိုက်တော့အင်ကြီးကိုလှမ်းပြီးသူ့ဝမ်းပိုက်ကိုကြည်ပါတယ်ကြည်ရင်းနဲ့ဝမ်းပိုက်လှုပ်နေတာကိုပိုက်သေးဝင်သွားတဲ့မွေရှင်များလှုပ်နေတယ်လို့မှတ်ယူပြီးတော့အလံတကြားခုန်နေပါတော့တယ်လှုပ်ကြပါအောင်ဗျာမွေဒီပိုက်သေးမှာလှုပ်လို့ဗျာအမလေးလာကြပါအောင်ဗျာကြည်ကံဗျာစေးရုံမူပြီးဘိုက်ကိုဓာတ်နဲ့ခွဲခိုင်းပြီးတော့မွေတွေကိုမြင်မြန်ထုတ်ခိုင်းနောက်မို့ဆိုရင်မင်းတရားလိမ့်မယ်တရားတော့မယ်အမေကဲပါအောင်ဗျာအဲ့နောက်မှာတော့သူ့ဘိုက်ကိုမပြီးတော့နီးရဈေးကန်ကိုပြေးပါတော့တယ်ဇယဝင်ဆရာမများကလည်းသူ့ကြောင့်တည်နေ၍စေယောကသမားကိုစိတ်ပညာနဲ့ကူပေးကြပါတယ်သုံးလုံးကြောက်ကြားနေတဲ့သူ့ကိုခရင်မောင်းတင်ပြီးတော့စမ်းသပ်ပေးပါတယ်အဲ့နောက်မှာတော့စေတုံပြားကိုရင်းနဲ့တိုက်လိုက်ပါတယ်မကြခင်မှာပဲဝမ်းသွားပါတော့တယ်ဝမ်းသွားပြီးတော့ကျေနပ်သွားပါတော့တယ်ထွက်သွားပြီမဟုတ်လားကိုကြီးကအကုန်ထွက်သွားပြီအာဒါဆိုယောဂပြောက်ပြီခမရမသိနိုင်တော့ဘူးပြန်တော့ဟုတ်ကဲ့ပါမြင်ရပါများလာတော့ဂမ်ဘီယာစာရေးဆရာကျွန်တော်ကကိုကြီးကန်းဆိုသူကိုစိတ်ဝင်စားလာပါတယ်အဲ့လိုနဲ့စိုက်ကားသမားအုပ်စုကိုလည်းမေးမြန်းစုံစမ်းရပါတယ်ကိုကြီးကန်းကိုဈေးတိုက်တဲ့အဖိုးအိုကြီးကိုလည်းစုံစမ်းမေးမြန်းရပါတယ်ပြောရလျင်တော့ကိုကြီးကန်းအချောင်းတိတူမှန်သမျှကိုမေးမြန်းလိုက်တဲ့အခါဒီလိုစာရေးဆရာရဲ့ဒီကောင်ကြီးကန်းကမွေယူမွေလန့်ယောဂဖြစ်သွားတာရဲ့တချို့ပယောဂဆရာများကြတော့သူ့ကိုနဂါးတိုက်ကတန်ခတ်လိုက်တာလို့ပြောကြတာပဲဗျဖြစ်ပုံကိုသိပြရစီအဘတို့ရာဒီလိုစာရေးဆရာရဲ့ဒီကောင်ဟာအမေမုံဆိုးမကြီးဒေါ်ချစ်အိုနဲ့အတူတူနေတာလူကအရက်တိတ်တောက်တယ်သူ့ဘေကိုကြိုင်ကောင်းကမွေဖမ်းစရာပဲရတဲ့ရွာတွေတော်တွေကမွေမှန်သမျှအကုန်ဖမ်းပြီးတော့ရောင်းစားတာရင်နောက်ဆုံးကိုကြိုင်ကောင်းမွေကြိုက်ပြီးတော့သေရောဗျာဖအီတီတော့ကိုကြီးကန်းကဖအီအမွေကိုယူတယ်မွေတွေကိုလိုက်ဖမ်းတယ်ရရင်ရောင်းမစားဘူးအကုန်ချက်စားပြတာမနဲ့ညတနေ့ကိုမွေလေးကောင်လောက်စားတယ်ငါဘေကိုကြိုက်တဲ့မွေတွေအကုန်တက်စားပြတ်မယ်ဟိကြီးကန်းကမွေဖမ်းဒုက္ခနဲ့မွေပချုပ်ကိုကင်ပြီးတော့ဒေါ်ဆက်ကနေအဲ့လိုအော်ဟစ်တာဗျအဲ့ဒါတခြားမွေရှာဘက်တွေမုံဆိုးတွေကကြီးကန်းဒေါ်ဝင်ရဲ့အဲ့လိုမအော်နဲ့ဟာအော်တော့ဘာဖြစ်လဲဒေါ်ပိုင်တောင်ပိုင်တွေကမကြိုက်ဘူးကွာမကြိုက်ရင်နားပိန်ထားပါကွာငါကမွေရှာတာတမင်တရေရှာတာမဟုတ်ဘူးကွာမင်းသိမှဆိုလို့ပြောပြတာကြီးကန်းမွေကြိုက်လို့သိမယ်ဆိုရင်ကြာပေါ့ကွာဟော်ဒီဘက်ဟာမွေသိန်းကြိုင်းကွာမွေသိန်းကြိုင်းဘိုက်ကိုပုံပြရတယ်ဟုတ်လေဟုတ်တာပဲဒီသူများတွေကမွေရှင်ရရမွေပွေးမွေပွေးစီမွေဟောက်မွေဟောက်စီဈေးကောင်းရတယ်မွေပွေးကိုသာကင်စာယောဂသမားတွေစားကြရတယ်မွေရောက်သားကတော့ကိုရီပြားယောဂသမားစားရတယ်အများအားဖြင့်မွေကိုဟင်းကောင်းဟင်းလျာဖြင့်တရုတ်လူမျိုးများကစားကြတာများတယ်ဟိုတယ်မှာဆိုရင်မွေသားဟင်းကဈေးသိမ့်ကြီးတာမွေရောက်ပေါင်းစုံစီးစိမ်အရက်ဆိုရင်ဈေးကြီးတာပဲအဲ့လိုမွေပေါင်းစုံတဲချေအရက်ကိုကောင်မအားကောင်းနေဆိုပြီးတော့ဇေဝတိဥတိဖူများနဲ့စီရင်တောက်နေကြတာပဲဒါပေမဲ့
ကြီးကန်းကသူများနေတော့မတူဘူးတပါးသာစီသူကမွေရရင်မိခင်စားတယ်ချက်စားတယ်ကြော်စားတယ်အယိုးကိုပြုတ်တော့တယ်တနေ့ကိုမနက်နှစ်ကောင်ညနှစ်ကောင်နေတိုင်းပုံမှန်စားတာဒါကြောင့်နေတိုင်းမွေရှာထွက်တယ်တွင်းကြိုတွင်းကြောင်ခြုံကြိုခြုံကြောင်ကြောက်ကြိုကြောက်ကြောင်ဘယ်လိုမွေနေမယ်ဆိုတာသူသိတယ်တခါမှတော့မွေဟောင်းနဲ့ကြီးကန်းအပြိုင်ကျဲကြတာမွေဟောင်းကအကောင်ကြီးရုံမျိုးကိုမျိုးနေလုံးကြီးကန်းကအမိကိုကန်ရမ်းတာမွေရောက်သောတာထွက်ပြီးတော့ပြန်ကရောသူကြကိုကြပြန်ကြတာနောက်ဆုံးမွေဟောက်ကြီးတေရတာပဲရုံတကောင်မှာအဆက်ရလိုက်သေးရဲ့ဗျာတခါတော့ကလေကျန်ကင်းတွေကမွေဥကြီးတွေရလို့ပြုတ်စားမယ်ဆိုပြီးတော့ယူလာတာအကျိုးနဲ့ငန်းဝါကြီးကသူ့ဦးပြောက်လို့လိုက်ပါရောငန်းဝါမွေကြီးကလူတီးရဲ့အမြင်ခုံပေါက်လိုက်တာကြံခုတ်သူတွေလည်းပြေးကြီးကန်လည်းတေပြေးရှင်ပြေးပဲအဲ့ဒါနဲ့နားလေသူတွေကပြောရရောကြီးကန်ဘာတော့ဗျာဟုတ်မောရတယ်အထဲဗျာငန်းမွေဦးကိုမစားနဲ့မယူနဲ့ယူတော့ဘာဖြစ်တော့ဗျာငန်းမွေငန်းဝါငန်းဆောင်ငန်းနန်းဆိုတဲ့မွေစုံမွေယောက်ကြီးအုပ်စုကအညိုတေကြည့်တယ်သူ့အတိုက်သူ့ဦးကိုဖျက်ဆီးရင်ဖျက်ဆီးသူရဲ့ကိုနှံ့ကိုခံပြီးတော့ပြေးရရက်မြေကူးချောင်းချာလိုက်ပြီးတော့ကလေးစားခြေတက်တယ်မှတ်ထားဒီကောင်တွေကဒီလိုအညိုကြည့်တာလားဟုတ်တယ်မှတ်ထားရတာပေါ့ဗျာနောက်နေလေရောက်ရောအာကကြီးကမ်းပါဗျာမနေ့ကသူ့ကိုလိုက်တဲ့လူကြီးနှလန်ကျော်အရှိရှိတဲ့ငန်းမွေဝါကြီးကိုဘလို့တက်ပြီးတော့ယူလာလဲမသိပါဘူးမြို့ထဲအရက်ထဲမှာငန်းဝေဝါကြီးလဲပင်းမော်တင်ရင်ဗဇက်ကလည်းအော်ပြောလျက်ငန်းဘုံငန်းဝါငန်းနဲ့ငန်းဆောင်ငန်းတော်ကြာမွေဝေးမွေဟောက်ဒေါ်ကြီးမွေဟောက်ကြိုက်တဲ့အကောင်ထွက်ခဲ့ကြီးကန်းတက်စားဖို့ကနဂါပဲရှိတယ်နဂါရှိတဲ့နေရာတည်ရင်လမ်းညွန်ကြဟေးရပါလို့ဆုတ်ထောင်ပြီးလို့ချုပ်နဂါအယုဇရိုးလုံးမကွာသူ့ဘောင်းသေးများကအစကနဲ့ဥတော့ကြီးကနဲ့ပေါင်းပြီးတော့တောက်ကြစားကြပါပဲဗျာနောက်ပိုင်းဒီကောင်ကမွေးမှန်းရင်မွေးပေါက်စရောဥရောမချမ်းမင်းနဲ့အကုန်ဖန်းစားရှာစားတော့ညဘက်ရောက်ရင်ကြီးကတို့အိမ်ဝင်းချင်းမှမွေးသွန်တန်းကိုညံနေရပဲတော်တန်ကမွေးစိုးတန်တန်းတန်သူတန်ပြက်ကြတော့မေကြီးကကြောက်လွန်းလို့ပြောရောကြီးကဘာတော့မေးမွေးသွန်တန်းတွေညံနေရပဲညံ့ညံ့ဗျာငါမအီရဲဟုနေမွေတွေကိုလိုက်တတ်နေလို့အခုလိုမွေတွေငါတို့အိမ်ကိုဝိုင်းနေကြပြီမဟုတ်တာဗျာနေနာကန်းနေလားနေငါ့အိမ်မှာမနေနဲ့ကြာရင်ငါ့ကိုပါမွေကအညို့တေထားပြီးတော့ကြိုက်လိမ့်မယ်နေနေနေတော့တော့တော့ငါ့အိမ်မှာမနေနဲ့ငါ့အိမ်မှာမွေသားချက်မစားနေတော့တော့တော့ငါ့ကိုဒုက္ခပေးခြင်းနဲ့မွေတွေတွေ့ရောပေါ့ကွာငါ့ဘိုက်ကမွေသိမ်းကြနေတို့အယိုးကိုမြောက်မလားပြောပြီးတော့လက်နှိတ်ဓမီရဲ့ဒေါက်တာချောင်းရဲ့ယူလို့သဝင်းကျင်ဘေးကမွေသွန်တန်ကြားရသမျှနေရာကိုလက်နှိတ်ဓမီထိုးပြီးတော့ရှာတယ်။ဒါပေမဲ့အသာသာကြားရပြီးတော့မွေတွေကိုမမြင်ရဘူး။တကောင်းမှမတွေ့ရအောင်။အဲ့ရောကွာ။အရက်ကပြောကြပါရောဗျာ။မွေတရေတဲ့မွေတစီ၆တာတဲ့အဲ့လိုမွေသွန်တန်ညင့်စင်ကြားရလို့မအေးကြီးလဲအိမ်မှာမအေးရဲရှာဘူး။ရွာလေးရက်တဲ့အမျိုးအိမ်အသည့်အိမ်မှာလှဲ့အိမ်နေရတယ်။အပေါင်းအသင်းတွေလည်းကြောက်လာလို့သူ့ကိုမပေါင်းကြတော့ဘူးခွာကုံရှဲကုံကြပြီတနေ့ကြီးကန်တော်ရဲဝင်ပြီးတော့မွေရှာရင်မွေယုံကြီးကိုတွားသွေပါရောမရှိဘူးဆိုအကောင်ကြီးတရားခန့်ရှိမယ်အယောင်ဆုံးအသွေးဆုံးပဲကြီးကန်ဝမ်းသာသွားတယ်တချီတည်းနဲ့မွေအများကြီးရမိန်ကင်းလေဒါကစားရောက်ကန်ကြုံလို့မုတ်စိတ်ပြားဆွဲတာတဲ့သူ့တို့ရှိကြီးကိုမြောက်ပြီးတော့လွန်လူးနေတဲ့မွေလုံးကြီးရဲ့ခါးလေနေရာကိုတချက်ပြီးတချက်အချက်ပေါင်းများစွာရိုက်ပြက်လိုက်ရောမွေအားလုံးသေးကုန်တာပဲလူလည်းချွေးပြန်ဆူချွေးနေပြီးတော့မွေအားလုံးကိုပစိုးခွင်းနဲ့ထုတ်ပြီးအိမ်သေးယူလာလိုက်တယ်အရေကွန်ဆုပ်ပြီးတော့အချောက်လှမ်းလိုက်တယ်မွေသမားတချို့ကကြီးကံမိတ်လိုက်နေတဲ့မွေလုံးကြီးကိုရိုက်တက်ပြီးတော့ယူလာလို့အံ့ဩကြောက်လန့်စိုးရိမ်ကြတဲ့ဘောမွေမိတ်လိုက်ရင်မတက်ရဘူးလေတက်ရင်အကုသို့ဝင်သက်တယ်လို့အယူဆရှိတာကိုကြီးကံကဒါမျိုးအယူမရှိဘူးကန်ဆိုးကျင်တော့ကြီးကံမွေမိတ်လိုက်အုပ်ကြီးကိုတက်ပြီးတဲ့နောက်နေ့ကစပြီးမွေရှာလို့လုံးဟာကိုမရတော့တာပဲဘယ်တော့ကိုဝင်ဝင်မွေရှာလို့မရတော့ဘူးရတဲ့ရွာတွေကမွေတောင်ဖမ်းလို့မရတော့ဘူးမွေပြောက်နေတယ်သူစဉ်းစားလို့မရအောင်ဘာလို့မွေတွေပြောက်နေရလဲနောက်ဆုံးဘလို့မှမွေရှာလို့မရရောအကြံကုန်ကလုံးစားချက်တော့တာပဲတပတ်ရှိပြီမွေရှာလို့မရအောင်ရှိတဲ့မွေသားကြောက်ကလည်းကုန်ပြီသူနေစဉ်မွေသားနဲ့အရက်ကိုမစားရမတော့ရရင်မနေနိုင်ဘူးဖြစ်နေတာကိုမွေသားစားခြင်းနဲ့အာတီတာကပြင်းပြရောပ
ဖုန်ကြီးကြောင့်တွေကဖျားဝင်နေရှောက်သွားနေတယ်ဘေးမဲ့စပယ်ကြီးမွေတွေကိုသွားပြီးတော့တတိရလိုက်တယ်အိမ်နောက်မှာတော့ကိုနေအကြီးရဲ့ကွာတော့ရိုက်ထုတ်ရဲ့ယူပြီးတော့ဖုန်ကြီးကြောင့်နေဖျားဝင်နေကိုဖုန်ကြီးနေကျောင်းသားများမမြင်အောင်ပုံွယ်ပြီးတော့ဝင်လာလိုက်တော့တယ်တော်သေးရဲ့ဖုန်ကြီးကြောင့်မှစွန်းစားချက်ရောက်နေလို့ဖျားစီတီဝဲကျမှလူရှင်းနေတယ်ကြည့်လိုက်တော့ဖျားတတိုင်းဝင်နေမှာစပယ
lu lu mami ao pan yu la lai de. Eng le yao yao zba ji mui ye u gong u tu bi. Chaka da dou ne yai bie lai da. Mui ji lu lu bi do ma cha gen nian ja dua yo. E la yin rui u a yin ju. Da dui bi do mui go a yin go kwa bu. Go ni e go don cha lai yo. He? Mui mi shi yo. Sazo ga ti ni de zba ji mui mi shi yo. E la ne ni wen jing go lai sha de ma du yu. Pong ni jang paya wen go dua di ji de. Zba ji mui ji mi shi yo. Bia ma lao. Tu say lo cha mu go lu diao ga mie ni ti ni de. Ji ga ga da ma ti ya wa. Ji ga a ya sing ni toa ge de. Sing ni ni ne a ya tau bi do e cha pia lai de. E bio lu gao no ma ve. Ka na yo le bin yo. Den ja bi yo a ta shu lu ma ya. Bia long go pun ji lai yo. A ma li bia. A la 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 ja mao. La ja mao bia. Mui di. Mui di a miya ji ve. Tu ka na go go wen mi do. Xie ba ni ja la. Tachio mui miya ga na ka wa go a ten do wen ni de. Baza go se lai mo lai lo lu, baza dhe go le do wen ni de. Abao nama na miya go do wen ni de tabo ye. Tu atan gong he o lai de. Luru go long bo ma mui o ji ga lun lu ye ba do wen ni da. Ji ga lu lai o he o, sa bi lo miya na ga ro tu a mi. He? Paya paya, la ja bao, ji ga u mui o ji wai gai ni lu, la ja bao do. Ji ga ye jau lan ta jau o he da, a mi lo tu ji ye. Ngo ji cha ma ne o ta miya chao, e ni ji miya bie thua la lu chi lai o. Lu li, ma li, miya zwa piya kye ro mu ba. Ha, mu yo ji wai on khe ni da ve. Kai ni da ha piya, kai da mo ho bu tu ka na go re go we ma lu do ni da. Pa lu lo ma lu, a me, ta lu li chi ka, lo cha bao xe, cha ma ta li ti ha ba ro me, lo cha bao. Chi ka go bru ma miya ta ma si cha bao. Temu long tiga long, ojo lanai taku, mai lalu tu gak mau naik bu, masuk naik bu le. Dong ne wai tu caw jah bah, si ne wai mido baca, si ne dia bayi yo. Hukau mati ni me, si ne ba, si ne wai baca. Ailo ne, ini naji miao ma, ati mai si miao ka, dong si ne kalau tu gak kalau, si ne wai ba tu gak wai ba, si ne lamba tu gak lamba lalai tu ma. Tuzan lari muiyoji. Akong dia kan si de, jika ye pasoja, ini jama asyushu biasa laja biru, nampi laja gu, tuhane piaku dua jarori. Jika ye kena gu bo maro, mui ciri ye, mui pesaka, aji ecuiri ye, bija nyepan ni abo. Erane itu, mui dah alon jadi jika le, toto kong, sedi kai, ona biar dua rorabe. Tugu baju adi magai dale sura, senza cija ye. Aini, adi yaga sabi. Lumia naik tu baikku lambat biru. Baiknya mah mui ini lu laju bau. Yang awal ni mah lejang ni mah mui itu ni lu laju bau. Biar ini awi ini xiao bi ni lor abe. Kali ni kah mui lu sana ini lama bi bi leja dua ya. Saya kata mari kah saya naik ini mui lu dah biar lagi lu karo cecen lambat biru yoga dayo. Tugu mui kai biru mui ini baiknya awi ini bi piapa yo. Ailo mui cuyen. Aparo luji tu ma miya ga a yebo ase cha zi tai bido tu yoga go a yebo gu ta bi yare. Piao ye la apaye. Tari bian ya la rawe. Ma piyabu wikhan ni ya rabo. Aparo ga tu go teke muise cha zi chui lu la. Peho male yoga te ne ye. Mayan di ya ya si di ya ya. Se jero me ya ya. Tu pa zate ya on tui miyo ase cha zi lu piyo ya la. Oh, di lu la ha. Se yoga go, se yoga ne piangu ya ra wo goye. Dane apa? Biyo, pounji jau ga kujigan yai tate zba ji moji yo, payao toare yin. Madhe wu, pounji jau go piangyao toare. Akuro jigan khamyang, lejo nan chayin, muido nan malu obi ya ra ha. Muide go ajome neysan nyeman ke, tuye aguto ne, tuziai kante ya ye, ajubiwe li goye saye siya ye. Hoge bapri taji ye, dikane jano tinsa bigere salangaro, sa yidu manyumain talin yi ta tari,
လေကျွန်းတန်ကြောင်းမွေသွန်တန်လာဟေးပြေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်လည်းခုလိုမျိုးစိတ်ဝင်စားပွဲရာဇာတ်လမ်းကောင်းလေးတွေကိုကျွန်တော်တို့ရဲ့ Nightmare Story Channel ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်လို့ ပရိသတ်များတာယာချမ်းမီးတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းများတောင်းပေးလိုက်ပါရခင်ဗျာ